ကြိုက်တဲ့ကိုရီးယားခွေတဲ့အောင်လို့နင်းနေရူစီးကြနေတယ်ငါတို့မျိုးလေးမနစ်ကစောင်းနေထတ်တောင်ပို့ပြီးလာနေတယ်ငါကြိုပြီးတားနေတဲ့ကြာရီးစားတွေရှို့ပြီးထားနေတယ်ဒီနယ်မျိုးလေးကကွန်ပယ်စိတ်ချမှာလေအဲ့ဒီမျိုးကြီးသားတွေနဲ့ဟိုးကောင်းငယ်ရမတစ်ချမ်းလင်းတယ်လားတာတဲ့ညာဆိုမီးပုံပေးမှအနမ်းချင်းဖလဲကြမနတ်ဆိုအတူရှန့်ထမင်းနဲ့စာညနေဆိုပန်းကင်းအလက်သွားနေဝင်ချိန်တွေကြည့်တယော
ye to we we ne nga da ngo ene de ga sa bi chno te kwe ge da ba byo nin pyan la ye lat tha ma lo chwa bi shwe da ne di myo ka lu ye nga ko wai mi tana ji chi da be a lou twe lou nga ma pa san ne mya ji shi la de de ne cha nga nin si go yatha ji si la me yatha ji si la ge me yatha ji si la me ကနေကိုစားတချင်တွေလိုက်ဆိုသည်ခွေသိသိလေးတွေလဲအစာကျွေးဖို့နဲ့မင်းလာဥပါပြီစဉ်းစားကြည့်ငါဆိုဘလောက်တောင်လွမ်းမလဲမသိမင်းမရှိတဲ့ရ